မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်နိုင်ရဲ့ဒီဇင်ဘာလ23ရက်နေ့အတန်လွဲအစီအစဉ်တွေကိုစတင်နေပါပြီ။ဒီစီစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့တနိုင်းတလူရွာမှာရှိတဲ့စစ်ကောင်စီတပ်တွေနဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့အကြားနိုဝင်ဘာလ5ရက်နေ့ကစပြီးဒီဇင်ဘာလအထိတိုက်ပွဲ3ကြိမ်ထပ်မံဖြစ်ပွားခဲ့ပါတယ်။အိန္ဒိယနိုင်ငံမဏီပူပြည်နယ်မှာမတရားထိမ့်သိမ်းခံထားတဲ့မြန်မာနိုင်ငံသား150လောက်ကိုချွင်းချက်မရှိအ мян ဆုံးပြန်လွတ်ပေးဖို့နဲ့ခိုးလုံနေတဲ့သူတွေကိုကူညီကာကွယ်ပေးဖို့အိန္ဒိယဖော်မြန်မာအဖွဲ့ကတောင်းဆိုလိုက်ပါတယ်။သတင်းလွှာတွေထဲမှာတော့တိုက်ပွဲကာလကြာလာပြီဖြစ်တဲ့လွိုက်ကော်မြို့ရဲကထောင်ကျနေကြတဲ့အကျဉ်းသားတွေအပေါ်မိသားစုဝင်တွေကဘာကြောင့်စိတ်ပူနေကြသလဲဆိုတာနဲ့ဝန်ပြည်နယ်စိုက်မယောကစစ်ဘေးရှောင်တွေအတွက်ဘာတွေလိုအပ်နေသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်တနိုင်းတလူကျေးရွာမှာရှိတဲ့စစ်ကောင်စီတပ်တွေနဲ့ကချင်လူလိုက်ရေးတပ်မတော် KIA တို့ကြားနိုဝင်ဘာလ5ရက်နေ့ကစပြီးဒီဇင်ဘာလအထိတိုက်ပွဲ3ကြိမ်ထပ်မံဖြစ်ပွားခဲ့ပါတယ်။အဲ့ဒီနောက်လက်ရှိအချိန်ထိစစ်ရေးတင်းမာနေကြတာကြောင့်ရှင်ပွေရန်မြို့နယ်ခွဲတဲကကျေးရွာတွေထိကူးဆက်လာမှာကိုစိုးရိမ်နေကြတယ်လို့ဂလုံးကျေးရွာနေအမျိုးသားတယောက်က KNG ကိုပြောပါတယ်။လက်ရှိတိုက်ပွဲဖြစ်ပွားလာမှာကိုစိုးရိမ်နေကြတဲ့ကျေးရွာတွေဟာရှင်ပွေရန်မြို့နယ်ခွဲတဲကကလုံးတခက်တစိမ့်နဲ့ကလုံးရီစိတ်ကျေးရွာတွေဖြစ်ပြီးအဲ့ဒီကျေးရွာတွေဟာစစ်တပ်ရဲ့အထိုင်တပ်စခန်းတွေရှိတဲ့နေရာတွေဖြစ်တယ်လို့လည်းဒေသခံနောက်တဦးကထပ်ပြောပါတယ်အလားတူကလုံးရီစိတ်မှာလည်းအာနာမသိမိကလေးကထိုင်ထားတဲ့စစ်ကောင်စီရဲ့အထိုင်တပ်စခန်းတစ်ခုရှိနေတာဖြစ်ပြီးအဲ့ဒီအထိုင်တပ်ဟာတလူပတ်သွားတဲ့ရေချောင်းလန်းကိုကလုံးရီစိတ်ကနေထိန်းချုပ်နေတာကြောင့် KIA အနေနဲ့အဲ့ဒီတပ်စခန်းကိုလာတိုက်နိုင်တာကြောင့်ဒေသခံတွေစိုးရိမ်မှုမြင့်တက်နေတာဖြစ်တယ်လို့လည်းသိရပါတယ်ဒေသခံတွေပြောပြချက်အရစစ်ကောင်စီတပ်နဲ့ KIA တို့ဟာတိုက်ပွဲ3ကြိမ်ထပ်မံဖြစ်ပွားခဲ့ပြီးတလူကျေးရွာနယ်စကိုင်းတိုင်းထဲကနာကဒေသဖြစ်တဲ့တခုတီတော်ရေချောင်းလန်းကိုတလူဘက်ကနေစစ်ကောင်စီတပ်ကပိတ်ထားတယ်လို့တလူအထက်ဘက်ကနေလည်း KIA ဘက်ကသွာလာခွင့်ပိတ်ထားပါတယ်အိန္ဒိယနိုင်ငံမဏီပူပြည်နယ်မှာမတရားထိမ့်သိမ်းခံထားတဲ့မြန်မာနိုင်ငံသားအယောက်150လောက်ကိုချွင်းချက်မရှိအ мян ဆုံးပြန်လွတ်ပေးဖို့နဲ့ခလုံးနေတဲ့သူတွေကိုကူညီကာကွယ်ပေးဖို့အိန္ဒိယဖော်မြန်မာအဖွဲ့ကတောင်းဆိုလိုက်ပါတယ်။မနေ့ကဒီဇင်ဘာလ22ရက်နေ့မှာမဏီပူပြည်နယ်ဝင်းကြီးချုပ်စီကိုပေးပို့တဲ့မဏီပူပြည်နယ်ထဲမှာရှိတဲ့ဖန်စီခံထားသောမြန်မာနိုင်ငံသားများဤလုံခြုံရေးနဲ့လူမျိုးရေးအတွက်အရေးပေါ်အကူအညီတောင်းခံချက်အိတ်ဖွင့်ပေးစာမှာအိန္ဒိယဖော်မြန်မာအဖွဲ့ကတောင်းဆိုလိုက်တာဖြစ်ပါတယ်။မဏီပူပြည်နယ်မှာ Foreigner Act နဲ့ဖန်စီခံထားတဲ့မြန်မာနိုင်ငံသားအယောက်150ဝန်းကျင်ရှိနေပြီးအများစုကတော့ငွေဒဏ်တွေကြားခံပြီးသားသူတွေဖြစ်ကြပါတယ်။မြန်မာနိုင်ငံသားစစ်ဘေးရှောင်တွေကိုမဏီပူပြည်နယ်ထဲမှာနေထိုင်ခွင့်မပြုလိုဘူးဆိုရင်တော့မီဇိုရန်ပြည်နယ်နဲ့ New Delhi UNHCR အိန္ဒိယမှာခိုးလုံခွင့်ပေးထားကြောင်းနဲ့မြန်မာနိုင်ငံကိုပြန်လည်ပို့ဆောင်မယ်ဆိုရင်လည်းအဖမ်းခံရတဲ့သူတွေရဲ့အသက်လုံခြုံရေးကိုထိခိုက်စေနိုင်တယ်လို့အိန္ဒိယဖော်မြန်မာအဖွဲ့ကတောင်းဆိုထားပါတယ်။ပြီးခဲ့တဲ့ August လထဲမှာပဲမဏီပူပြည်နယ်ကိုခိုးလုံလာတဲ့သူတွေနဲ့ New Delhi ကိုသွားဖို့ကြိုးပမ်းတဲ့အသက်18နှစ်အောက်ကလေးငယ်22ယောက်အပါအဝင်မြန်မာနိုင်ငံ105ယောက်ဖမ်းဆီးခံထားပြီး86ယောက်ကတော့ပြစ်ဒဏ်ကျခံထားသူတွေဖြစ်ကြပါတယ်။ Greenibee စစ်ဘေးရှောင်စခန်းတွေမှာစစ်ကောင်စီအများစုဟာရာသီအကူအပြောင်းကြောင့်ဖျားနာနေကြပြီးစခန်းတစ်ခုမှာအနည်းဆုံးစစ်ဘေးရှောင်30ဦးနဲ့အထက်ဖျားနာနေကြတယ်လို့ပြည်ကန့်ကောစစ်ဘေးရှောင်ကူညီရေးအဖွဲ့ကပြောပါတယ်။စစ်ဘေးရှောင်စခန်းအများစုမှာတောတောင်နဲ့နီးတဲ့နေရာတွေမှာစစ်ဘေးရှောင်နေရတာကြောင့်ရာသီကူးပြောင်းချိန်မဟုတ်လဲမကြာခဏဖျားနာနေကြတယ်လို့တက်ကြီးရွယ်ဦးနဲ့ကလေးတွေအများစုဖြစ်ကြတယ်လို့စစ်ပေးဆောင်တွေကပြောပါတယ်။ Greenibee ကြားကလာဥချုပ်ရေးကောင်စီ IEC လက်အောက်ကဈေးရုံဈေးခန်း100ကျော်ရှိနေပေမဲ့လည်းပြန့်ကျဲနေတဲ့စစ်ပေးဆောင်စခန်းတွေစီကိုလက်လမ်းမမီနိုင်သေးဘူးလို့ IEC ရဲ့ကြားမှရေးဌာနမှူးကြီးခွန်ဖီလစ်ကကန်ဒရာရီတိုင်းကိုပြောပါတယ်။71စစ်စင်ရေးစတင်ခဲ့တဲ့နောက်ပိုင်းမှာလည်းစစ်ပေးဆောင်ဥယျာဉ်တွေထပ်တိုးလာတာကြောင့်လည်းဈေးဝလိုအပ်မှုတွေပိုများလာတယ်လို့စစ်ပေးဆောင်ကူညီနေသူတွေကပြောပါတယ်။
စစ်ကောင်စီအာဏာသိမ်းပြီးနောက်ဂရနေဒီတွင်ကတိုက်ပွဲဆက်တင်ဖြစ်ပွားခြင်းကစသည်လက်ရှိအချိန်ထိဇေဝနဲ့ရက်ခတ်တဲ့ဆောင်မှုကိုစစ်ကောင်စီကပိတ်ဆို့ဖမ်းဆီးတာတွေပြုလုပ်နေပါတယ်မုခမုံတိုင်းကြောင့်ပျက်စီးသွားတဲ့မန်စီမြို့နယ်အောင်နံရွာကစာတင်ကျောင်းတွေပြန်လည်ပြုပြင်နိုင်ဖို့အကူအညီတွေလိုအပ်နေတယ်လို့အောင်နံမူလွန်ကျောင်းတာဝန်ရှိသူတွေကပြောပါရယ်မုခမုံတိုင်းကြောင့်ပျက်စီးသွားတဲ့ကျောင်းဆောင်တွေကိုကျောင်းသားမိဘတွေအပါအဝင်ရက်ရွာတာဝန်ရှိသူတွေအနေနဲ့ပြီးခဲ့တဲ့ဇွန်လကုန်ပိုင်းမှာယာယီအနေနဲ့ပြန်ပြီးတော့ပြုပြင်ထားတာဖြစ်ပါရယ်ဒါပေမဲ့ကျောင်းဆောင်တွေကိုတေချာဆောက်လုပ်နိုင်တာမျိုးမရှိသေးတာကြောင့်တင်ကြားရေးအပိုင်းမှာအခက်အခဲတွေရှိနေပြီးကျောင်းဆောင်ပြုပြင်ဖို့လိုအပ်နေတာလို့ဆိုကြပါရယ်လက်ရှိကျောင်းဆောင်မှာအရှိလိုက်တန်လျာ၈ခန်းဆောက်လုပ်ထားတာဖြစ်ပြီးတခန်းကိုဆယ်ပေပတ်လည်လောက်ပဲရှိတာဖြစ်ပါတယ်။ KG တန်းကနေ၆တန်းအထိကျောင်းသားစုစုပေါင်း53ယောက်ရှိနေပါတယ်။ကျောင်းသူကျောင်းသားတွေအတွက်လိုအပ်တဲ့စာအုပ်ဘောပဲ့နဲ့ကျောင်းသုံးစာရေးကိရိယာတွေအပြင်ကျောင်းဆောင်အမြန်ဆုံးပြုပြင်နိုင်ဖို့ကိုလည်းကူညီပေးစေလိုတယ်လို့တောင်းဆိုထားကြပါတယ်။တီတုံညာနှစ်ခွန်စစ်စင်ရဲ့ဖြစ်တိုက်ပွဲတွေပြင်းထန်နေတဲ့ရှမ်းပြည်မြောက်ပိုင်းမှာစစ်ကောင်စီဘက်ကတပ်ဖွဲ့တမွေပိုက်လိုင်းရှိတဲ့မြို့နယ်တွေကိုလေကြောင်းလိုင်းကနေရောမြေပြင်ကနေပါတိုက်ခိုက်မှုတွေရှိနေတဲ့အတွက်ပိုက်လိုင်းပေါက်ကွဲမှုတွေဖြစ်လာမှာကိုအရက်သားတွေစိုးရိမ်နေကြတယ်လို့ရှမ်းလူခွင့်ရေးမှန်တိုင် SARF ကသတင်းထုတ်ပြန်ပါတယ်။တီတုံညာနှစ်ခွန်စစ်စင်ရဲ့အတိအကပြင်းမှတ်နေရဟာတရုတ်နယ်စတလျှောက်မှာရှိတဲ့မြို့နယ်တွေဖြစ်တယ်လို့ပိုက်လိုင်းဖြတ်တန်းတွားရမြို့တွေဖြစ်တဲ့နမ်ခမ်နောင်ချိုကြောင့်မဲတီပေါ်မန်လေးမှုဆက်အဝေးပြေးလမ်းတလျှောက်နဲ့နမ်ခမ်မြို့နယ်တွေမှာလည်းစစ်ကောင်စီတပ်နဲ့ညီနောင်တုံးဖွဲ့တို့ကြားတိုက်ပွဲတွေပြင်းထန်နေတာဖြစ်ပါတယ်တအပြင်ပြီးခဲ့တဲ့နိုဝင်ဘာ29ရက်နေ့ကနေဒီဇင်ဘာ16ရက်နေ့ထိပိုက်လိုင်းရှိရာမြို့တွေဖြစ်တဲ့နမ်ခမ်နောင်ချိုကြောင့်မဲတီပေါ်မြို့နယ်တို့တွေမှာအရက်သား29ဦးထက်မနည်းသေဆုံးခဲ့ရပြီးအဆောက်အဦ160ကျော်ပျက်စီးခဲ့ရတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ဂရနေဒီလွိုက်ကော်မျိုးကအကျဉ်းထောင်ထဲမှာရှိတဲ့အကျဉ်းသားတွေရဲ့အခြေအနေနဲ့ပတ်သက်လို့သတင်းအမျိုးမျိုးထွက်ပေါ်နေပြီးနိုင်ငံရေးအကျဉ်းသားတွေနဲ့မိသားစုတွေအကြားအဆက်အသွယ်တွေကတော့ဒီနေ့ချိန်ထိပြတ်တောက်နေတာကြောင့်စိုးရိမ်နေကြပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာကတင်ဆက်ထားပါတယ်။စစ်ကောက်စီကနိုင်ငံရေးအကျဉ်းသားတွေကိုထောင်ဝင်စာတွေ့ခွင့်ကိုအော်တိုဘာလ24ရက်နေ့ကနောက်ဆုံးရရှိခဲ့ပြီးနောက်ဒီနေ့အချိန်ထိအဆက်အသွယ်ပြတ်တောက်သွားတာလို့နိုင်ငံရေးအကျဉ်းသားတယောက်ရဲ့မိခင်ဖြစ်သူကပြောပါတယ်။လာလာပဲတင်နေ။ခုဆစ်ဆောင်လာတလာမဟုတ်အရင်တတူခွင့်ရလာတလာလေ။လေအဲ့ဒါတော့လည်းတားတိချင်နေတာဘလို့ဒီနေ့ဆက်တယ်မဟုတ်မတိချင်နေတာ။လွယ်ကောအကျဉ်းထောင်အတွင်းနိုင်ငံရေးအကျဉ်းသားအယောက်140လောက်ရှိပြီးတိလေးလုံးဆစ်စင်ရေးစားတင်ပြီးနောက်ထောင်သွင်းအခြေအနေတွေနဲ့ပတ်သက်ပြီးအဆက်အသွယ်တွေပြတ်တောက်နေတယ်လို့ဂရင်းနီနိုင်ငံရေးအကျဉ်းသားများ KPPA ဥက္ကဋ္ဌခူးဆိုင်ရယ်ကပြောပါတယ်။ဒီအနာသိမ်းပြီးနောက်ပိုင်းကလည်းကောထောင်းနေလွတ်မြောက်နိုင်ရေးကျင်းသားကကျွန်တော်ပြောရရင်တော့ဒီမှာ140ကျော်လောက်ရှိပါတော့ဆိုတော့အခုထပ်ပြီးတော့လည်းကောထောင်းထဲမှာပဲထပ်ပြန်နေတဲ့ကျင်းသားလည်း140ကျော်ဝင်းကျင်လောက်တော့ပြန်နေရဗျအထက်ဝက်နုံဝင်လွတ်ပြီးတော့ထက်ဝက်နုံကတော့ပြန်နေရပါတော့ကျွန်တော်လည်းကြိုးစားပြီးတော့ဆောင်ရမ်းနေတယ်ဒါပေမဲ့လက်ရှိကတော့ဆက်သွယ်မရနိုင်ဘူးပေါ့နော်လက်ကောအချင်းထောင်းထဲနိုင်ငံရေးအချင်းသားအယောက်140အပါဝင်အချင်းသားစုစုပေါင်းအယောက်500လောက်ရှိတယ်လို့ခူးဆိုင်တွေကပြောပါတယ်ပုံမှန်905ကဂျီနဲ့လိုက်ကောအချင်းထောင်ကနေအခုနှစ်မေလမှပြလဲလွတ်မြောက်လာတဲ့နိုင်ငံရေးအချင်းသားဟောင်းတယောက်ကလည်းသူကြုံတွေ့ခဲ့ရတဲ့အချင်းထောင်အတွင်းတွေ့ကြုံတွေအခြေအနေတွေနဲ့ပတ်သက်ပြီးအခုလိုဆက်ပြောပါရယ်။ဆောင်းဝင်းစားကျွန်တော်တို့ရှိနေတဲ့တင်မှာတော့မသုတ်သမရဘူးကျွန်တော်တို့စာစာရေးခွင့်မရရခင်ဗျာ။ဒီတဆုနဲ့ဆက်တော့လည်းကျွန်တော်တို့ကနှစ်ပတ်ကျင်စာရေးခိုင်းတာတွေရှိတယ်ဒါပေမဲ့နောက်ဆုံးမှာကျွန်တော်တို့သလားတစ်ကျင်ပဲဖြစ်တာတွေရှိလာတာပေါ့နော်။အကြောင်းမျိုးကြောက်ပါတော့ဟုတ်ကဲ့။ဒီလိုဆက်သွယ်ပြတ်နေတာလက်တလုံးမှာကျမ်းမာရေးပြဿနာနဲ့စာဝတ်နေရေးအခက်အခဲတွေကြုံလာနိုင်တယ်လို့နိုင်ငံရေးအကျဉ်းသားဟောင်းတယောက်ကဆက်ပြောရတယ်။ဒီတို့နေရတော့တို့ဆောင်ဝန်တယောက်တော့ရှိတယ်။တို့တော့တော့စီဝါကတော့ခက်ခဲရှိတယ်ပေါ့နော်။ဝန်ကြီးချင်းတောင်းတယ်။တို့ဒီကျမ်းမာရေးနဲ့ပတ်သက်တဲ့စီဝါတွေပြတ်လာနိုင်တာပေါ့နော်ဟုတ်ကဲ့။နိုင်ငံရေးအကျဉ်းသားတယောက်ရဲ့မိခင်ကတာဖြစ်သူနိုင်ငံရေးအကျဉ်းသားနဲ့အဆက်အသွယ်ပြတ်နေတာနှစ်လလောက်ကြာလာလို့စိုးရိမ်နေရတယ်လို့ဆိုပါတယ်။所以呢是那个突然的我今天在那杀我呢我杀到我杀我你不觉得你如果你要的东西别的路的
now the Musama Tawa to any Asai saying, not Yama, so yardily, not to Jama ye, as I ain't she ye, Elu. So also, yearly. Lashi, like what a gentle go, sick of the pecker, seller, tinchel tarajo, a gentle net, neat a wima, neat tied a mumlo jabukarini, mutamia gagoyita, KNDF got tight on Tavare, like what a gentle new one gem, a type boy, pipuane be, disembala go yen nigale, a gentle and nishi years a kango, greeny boob out the perica, tie kite, tie bite tara, pipare. မုံပြင်းနဲ့ကြိုက်မရောမြို့နယ်အတွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်နေရက်ကနေစွန့်ခွာထွက်ပြေးတိမ်းရှောင်နေရတဲ့ဒေသခံပြည်သူတွေဟာရာသီဥတုအေးလာတာကြောင့်အနှွေးထည်နဲ့ဆောင်တွေအရေးပေါ်လိုအပ်နေတယ်လို့စစ်ဘေးရှောင်တွေကတောင်းလွှင့်ထားမှုပြောပါတယ်အဲ့ဒီအခြေအနေကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်ဆက်ဆောင်ရဲ့ရှေးကြလာတာနဲ့အမျှစားနပ်ရိက္ခာနဲ့ဆေးဝါးလိုအပ
ဆက်ဆောင်ရေးကုညီနေသူတို့ကတော့ပြောပါတယ်ဆက်ပြီးဆောင်နေရကျွန်တော်တို့ရွာလည်းပြန်ဝင်လို့မရတယ်ဒီအနီးလားဆက်ရွာတွေဘောက်ကိုမရန်ကုန်းတို့တရက်ကုန်းတို့ကော့ဆက်တို့ဖျားကုန်းတို့ဆက်ရွာ15ရွာလောက်လာရှိနေလို့ဆောင်နေရတော့မယ်လူဦးရေက1000ဝယ်2000ညီပါလောက်ရှိမယ်ဒီအချက်ကတော့အနေရိခါတွေဘောက်ကိုစားစရာတွေပါပဲဒီကအနောက်အေးလာတော့ကျွန်တော်တို့ကဆောင်နေနှွေးတယ်ဒီအဲ့ဒါတွေတော့အဓိကလိုတဲ့ဘက်ကိုစေဝါးတွေပေါ့ကြံမျောမျောနဲ့ရှိစက်ကောင်စီရဲ့ချောင်းနှခွနယ်မြေရေစခန်းနဲ့တရားကိတ်စခန်းတွေကိုပြီးခဲ့တဲ့နိုဝင်ဘာလ10ရက်နေ့ကစလို့ကရင်မျိုးသားလူမျိုးရေးတပ်မတော် KNLA နဲ့တော်လိုင်းရင်အင်အားစုပူးပေါင်းအဖွဲ့တွေဝင်းရောက်တိုက်ခိုက်ရာကနေနှစ်ဖက်တိုက်ပွဲတွေပြင်းထန်ခဲ့တာပါအဲ့ဒီတိုက်ပွဲတွေအတွင်းစက်ကောင်စီတပ်ကနေကျေးရွာတွေထဲလက်နက်ကြီးပစ်ခတ်တာလေရင်နဲ့ပုံချဲတိုက်ခိုက်မှုကြောင့်ကျေးရွာပေါင်း20နီးပါးကဒေသခံပြည်သူ2000ကျော်ဟာအိုးအိမ်စွန့်ခွာထွက်ပြေးတိမ်းရှောင်ရပြီးအချိန်တလကျော်သွားတဲ့အထိနေရက်မပြောင်းရသေးပါဘူးလက်ရှိမှာလည်းစစ်ဘေးရှောင်တွေထဲမှာတက်ကြီးရွယ်အိုတွေကလေးငယ်တွေဖျားနာတာရှိလာသလိုနှစ်ဖက်တပ်တွေရဲ့လမ်းပန်းဆက်သွယ်ရေးသွာလာခွင့်ကန့်သက်ချက်တွေကြောင့်စေယုံအချိန်မီပို့ဆောင်လို့မရတဲ့အတွက်တင်ဆုံးနာတွေလည်းရှိလာတယ်လို့ဆိုပါတယ်တလွန်တိုင်းကလက်လန်းမီတလောက်ပြုစုထားတဲ့အချက်အလက်တွေရနှစ်ဖက်တိုက်ပွဲအတွင်းစက်ကောင်စီတက်ရဲ့လက်နက်ကြီးနဲ့လေးချောင်းတိုက်ခိုက်မှုကြောင့်အရက်သား10ဦးနီးပါးသေဆုံးထားသလိုစစ်ဆောင်ကလာအတွင်းဆေးဝါးကုသခွင့်မရတာကြောင့်3ဦးထံမင်းဲသေဆုံးထားတာဖြစ်ပါတယ်စစ်ဆောင်ပြည်သူတွေဟာလက်ရှိမှာတော့နီးစပ်ရာတောတောင်တွေနဲ့ဘေးလွယာဖုန်ကြီးကျောင်းတွေမှာခိုးလုံနေကြပေမဲ့စစ်ဆောင်ရဲ့ရှေးကြလာနိုင်တဲ့အမျှမိသားစုစားဝတ်နေရေးအခက်အခဲကိုပါထပ်မံရင်ဆိုင်နေရပါတယ်စစ်ဆောင်ပြည်သူတို့ကလည်းနေရက်ပြန်လာချင်ကြပေမဲ့အချိန်မျိုးတိုက်ပွဲတွေထပ်မံဖြစ်ပွားလာနိုင်တဲ့အခြေအနေကြောင့်စိုးရိမ်ပူပန်မှုတွေရှိနေတယ်လို့တလွင်တိုင်းကိုပြောပါရယ်ကျွန်တော်တို့စကန်းထဲမှာရှိနေတဲ့တိုက်ပွဲကဖြစ်တယ်ကိုအချိန်မျိုးသူကဖြစ်သွားနိုင်တယ်ပေါ့တော့အထက်ကနေတို့ဖြစ်နေတာလည်းရှိရလေနက်နက်ကြီးလေဟိုတနေ့ကဆိုရလင်းရင်တော့ပြစ်တာရှိတယ်ကျွန်တော်တို့ဘက်ချမ်းဆိုလို့ရှိရင်တလားကျော်ပြီတော့စကန်းထဲမှာစစ်ကြောင်ကရှိနေတယ်တော့အဲ့ဒါကြောင့်ဖြစ်နိုင်တော့မြန်မြန်ပြီးွားချင်တာပေါ့ကျွန်တော်တို့ရွာသားတွေလည်းရွာတွေကိုဟိုအယူရရှိတာလဲယူနည်းနည်းပါးပါပြန်တင်းရင်လည်းပြန်လို့ရအောင်ပေါ့အမြင်ဆုံးတော့ပြီးချင်တာပေါ့တစ်ဖက်မှာတော့ဆစ်ဆောင်ပြည်သူတွေဟာနေရမပြန်နိုင်သေးတာကြောင့်နေအိမ်တွေမီးရှို့ခံရမှာကိုစိုးရိမ်မှုရှိသလိုနေအိမ်တွေအတွင်းဝင်ရောက်ပြီးပစ္စည်းတွေခိုးယူခံရမှာအတုံးဆောင်တွေကိုဖျက်ဆီးသွားမှာစိုးရိမ်ပူပန်မှုတွေရှိနေတာဖြစ်ပါတယ်တိုက်ပွဲတွေကြောင့်လူဦးရေတောင်းတဲ့ချီဆစ်ဆောင်နေရပေမဲ့စက်ကောင်စီခန့်မွန်ပြည်နယ်အစိုးရအဖွဲ့ကတော့လူသားချင်းစာနာမှုအကူအညီတစုံတရာထောက်ပံ့ပေးတာမရှိသလိုစစ်ဆောင်စခန်းတွေထံလာရောက်တာလည်းမရှိဘူးလို့စစ်ဆောင်ဒေသခံတွေရဲ့ပြောပြချက်တွေအရသိရပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။